Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေ။ဟုတ်ပြီကျွန်တော်ဒီတစ်ခေါက်သင်ခန်းစာမှာဘာကိုသွားမလဲဆိုရင် self data type အကြောင်းကိုသွားမယ် self data type ကိုဘယ်လို create လုပ်မလဲဆိုတာကိုသွားမယ် okay မလား။ကြည့်မယ်ကျွန်တော်တို့ self data type ဒီကျွန်တော်တို့သင်ရှားမှာ mathematics သဘောတရားတွေလည်းရှိတယ်ဗျာ union တို့ intercept တို့အဲ့ဒီသဘောတရားတွေရှိတယ် set ရဲ့သဘောပါလေးကိုကျွန်တော်တို့လေ့လာမယ်။ဒါတွေကိုကျွန်တော်တို့ programming မှာဘာလို့ခေါ်တာ data structure လို့လည်းခေါ်တယ် okay မလား။ဟုတ်ပြီ Python IDE ကိုဖွင့်မယ်ဒီကမှာကျွန်တော်တန်းစေထားဗျာ Ctrl S စေလိုက်မယ်နော် record run ကနေကြမှာစေရတာ free all ဟုတ်ပြီလား00h ပေါ့နော် 00h set လို့ပေးထားလိုက်မယ် scd set လို့ပေးထားလိုက်ဟုတ်ကဲ့နော် save ဟုတ်ပြီကျွန်တော် my set လို့ပဲပေးလိုက်မယ် my scd set equal my set ဆိုတဲ့ variable နဲ့ကိုကျွန်တော် set data type ထည့်မယ် set data type ထည့်ဖို့ set data type တခုကိုဖန်တီးဖို့အတွက်တူတူကြကြဘာမှမလိုပါဘူးဗျဘာလေးပဲလိုလဲဆို sorry curly bracket လေးပဲလိုတယ်ဟုတ်လား dictionary နဲ့တူနေတယ်နော် dictionary နဲ့တူနေတယ်ဒီ dictionary ဒီ key value pair ကိုတန်ဖိုးအနေနဲ့ထည့်ပေးမယ် set data type ဒီ item တွေကြီးပဲထည့်မယ်ဟုတ်လား value တွေကြီးပဲထည့်မယ်ဘာမှ key value pair တွေပါတယ်မလိုဘူး okay မလားကဲ set ကိုကျွန်တော်တို့ create ရင်လုပ်မယ်ကျွန်တော်ဒီနားမှာမြို့နာမည်လေးကျွန်တော်ရေးထားတယ်ဗျတကယ်ကျ cd လို့ပေးတာပို့ကောင်းတယ်နော်မြို့နာမည်လေးကျွန်တော်ထည့်မယ်ဒီမှာခဏလေးဒီမှာနမူနာနဲ့ရေးပြအောင်မယ် YNG1 ရန်ကုန်ဟုတ်ပြီနော်ရန်ကုန်ပြီးရင်တော့တခုထား string တန်ဖိုးဖြစ်တာရတဲ့ condition ခံပြီးရင်ကျွန်တော်တို့ comma တခုခံ item တွေကိုကြိုက်တဲ့လောက်ထည့်လို့ရတယ်ကျွန်တော်ဒီကနေ copy ကူးလိုက်တော့မယ်မန္တလေးပြည် Ctrl C ဟုတ်တယ်မြန်မာလိုလည်းထည့်လို့ရနော်မြန်မာလိုလည်းထည့်လို့ရဒါသင်ခန်းစာရှင်းတော်မှုဖြစ်အောင်အင်္ဂလိပ်လိုပဲထည့် okay မလား minus ပြီးရင်တော့ minus ကိုထုတ်ကြည့် minus ကိုထုတ်ကြည့် PRN ဒီ print my scd set my set ဟုတ်လား my set ကိုထုတ်ရန်ကုန်မန်းလေးပြင်ဦးလင်းဆိုပြီးထည့်လိုက်မယ်ဒါဒီ set ကို create လုပ်လိုက်တာ set data type ဒီတစ်ခုရှိတယ် immutable ဟုတ်လား set မှာ2မျိုးရှိတယ် mutable နဲ့ immutable ဒီမှာကြည့် mutable set နဲ့ immutable set နဲ့ကဲကို okay ကြည့်မယ်ကျွန်တော်နောက်ထပ်တစ်ခု set ကို create ထည့်လုပ်ပြမယ်အဲ့ဒါပါလဲဆိုရင် my scd set ပဲနော် my set ထဲကိုကျွန်တော်လမ်းပြောင်းတော့မယ် set method နဲ့လုပ်မှာဒီတစ်ခါဟောသူ့ရဲ့ built-in set method နဲ့လည်းကျွန်တော်တို့ဘာလုပ်လို့ရလဲ set ကို set object ကို create လုပ်လို့ရတယ်ကဲကျွန်တော်ဒီနေရာမှာဘာလုပ်မလဲဆိုရင် appn လေးကိုလုပ် appn is good ကိုစလုံးပေါင်းတရီတာနော်စလုံးပေါင်းတရီတာကျွန်တော်ပြီးရင်ထူးခြားချက်ပြောရရှိလို့ app is good ဆိုတဲ့ကျွန်တော်တို့ဒီလို string ကိုလည်းကျွန်တော်တို့ဘာလို့ခေါ်လဲ sequential data type လို့ခေါ်တယ်ဒါလည်းသူရဲ့ list တစ်မျိုးပဲလေဟုတ်ပြီနော် character array character လေးတို့ဘာလို့ထားလဲအစင်လိုက်ထည့်သိမ်းထားတယ် data type အမျိုးအစားအဲကြောင့်ဒီ string တွေကိုလည်း create လုပ်လို့ရတယ်နောက်တစ်ခုကျွန်တော်တို့ဒီလို list တွေရှေ့မှာသင်ခဲ့တဲ့ list တွေ tuple တွေကိုလည်းကျွန်တော်တို့ဘာ data type ပြောင်းလို့ရလဲ set ပြောင်းလို့ရတယ် set ကဘာလို့ပြောင်းတာလဲဘယ်လိုနေရာတွေကပြောင်းတာလဲဆိုတော့ကျွန်တော်တို့အချိန်ရောက်စကားပြောသွားလိမ့်မယ် okay နော်ကဲကြည့်မယ်ကျေတဝင်းသင်ခန်းစာမှာလည်းဒါလေးသင်အောင်ပါဒါဆိုကျွန်တော်တို့ my set ကိုထပ်တော့မယ်နော် print print my scd set print my set okay ဒါဒီ set create လုပ်တယ်ဒါဒီဘာ set လဲဆိုရင် mutable set immutable set ကဘာ set လဲ frozen set ကဲကျွန်တော်ဒီအောင်တော့ frozen လုပ်ပြရအောင် alpha တော့ zen frozen equal scd set သူ့ကိုလည်း sorry frozen set လေ alpha တော့ frozen scd set frozen set ဆိုတဲ့ built-in method နဲ့ frozen set create object ကိုလည်းကျွန်တော်တို့ဘာလုပ်လို့ရလဲ create လုပ်လို့ရတယ်ဖန်တီးလို့ရကဲကြည့်မယ်ဒီနေရာမှာလည်းကျွန်တော် app ghost ပဲရမယ် a p p and f is god ghost ဟုတ်လား app is ghost ပဲကျွန်တော်တို့ရမယ်ကဲကျွန်တော်တို့ပြီးရင်ကျွန်တော်တို့ print ထုတ်မယ် print print frozen frozen ကိုထုတ်မယ် okay ဒါဆိုတော့ set တွေကိုဘာလုပ်လိုက်ပြီနော် create လုပ်လိုက်ပြီဒါထုတ်လိုက်ရင်သူဒီဘာထွက်လာမှာလဲဒီ set တွေပဲတော့ run module save run module ကြည့်မယ်တိုက်ကြည့်လိုက်အကုန်နဲ့ဟွာနဲ့တိုက်ကြည့်လိုက်ပါကြည့်ပထမဆုံးရန်ကုန်မန်းလေးနေပြီးပြင်ဦးလင်းတောင်ကြီးဆိုတဲ့တော့ set ကြီးတစ်ခုဟုတ်လား set data structure တစ်ခုကြာလာဟုတ်ပြီနောက်တစ်ခု app ကိုသူဘယ်လိုလုပ်လဲ set ရဲ့ဂုဏ်တွေကိုဒီမှာပြခြင်းနဲ့ appn ကျွန်တော်ထိလိုက်လိုက် appn လေးရတယ်ပဲ तू list ကိုအဲ့လို create လုပ်မယ်ဆိုတော့ app အစင်းတိုင်းမသွားဘူးသိလား तू ကြိုက်တယ်လို့သွားတယ်အားကြောင့် तू ဒီ set တီပါတယ်ဆိုတော့ an order depth အစင်းတိုင်းမကြောက်ဘူးပြီးရင်နောက်တစ်ခု units 2တဲ့စကလုံးမှာပါကြည့်လိုက်လေဒီမှာဆို p နှလုံးပါတယ်ဒီမှာ तू create လုပ်ပေးထားတဲ့ set မှာ p ဘယ်နှလုံးပဲပါတစ်လုံးပဲပါတယ် o ဆိုလဲနှလုံးပါတယ်ဒီမှာ o ဘယ်နှလုံးပဲပါတော့တစ်လုံးပဲပါတယ်အဲ့လိုထူးခြားမယ်နော် frozen set နဲ့ frozen set လဲတူတူပဲ तू ကြိုက်တယ်လို့ဆင်သွားတယ်တွေ့လား units 2တဲ့ data တွေလက်မခံဘူးဟုတ်တယ်1ဆို1ထပ်ရိုက်လို့မရဘူး1ဆို1ပဲတစ်မျိုးပဲ data type တစ်မျိုးပဲရိုက်လို့ရ okay မလားကဲအဲ့ဒါအကျယ်တဝင်းသင်ခန်းစာမှာသွားမယ်ကျွန်တော်ဒီညမှာ mutable နဲ့ immutable လို့ထပ်ရှင်းပြခြင်းကြည့်မယ်အဲ့ကောင်ကိုထပ်ရှင်းပြဖို့တော့ကျွန်တော် cd လို့ပြောလိုက်ci
TIES CT ကိုကြတော့ SCD self ဒီ self object နဲ့ကျွန်တော်သွားမယ် self method နဲ့ဒီကဘာကိုသွားမလဲဆိုတော့ list ကိုဟုတ်နော် list object ကိုဒီ data တွေပဲပြန်ယူလိုက်မယ်ရန်ကုန်မန်းလေးပြည်ဆိုတဲ့ data တွေပဲပြန် control C control V ဟုတ်ပါနော်ဒီ list object ဒီထဲမှာထည့်လိုက်တယ်နော်သူ့ရဲ့ method ဒီ presentation ထဲမှာကျွန်တော်ဗာလေးထည့်လိုက်တာ list object ကြီးထည့်လိုက်တယ်အဲ set built-in method တွေကိုဒါထည့်လိုက်တာနဲ့ဒီကောင်ဒီ list object မှာဖြစ်ဟုတ်တော့ create လုပ်လိုက်ပါဖြစ်သွား set object ဖြစ်သွားသူ့ရဲ့ထူးခြားချက်ကိုကျွန်တော်ပြခြင်းနဲ့ပြီးရင်နောက်တစ်ခုဒီ CD ကိုပဲ frozen set နဲ့သွား frozen CD ပေါ့ဗျာ CIM frozen underscore နဲ့ပဲသွားတယ် CITIEFCT frozen CT equal FRO ZEM frozen CD set သူ့ကြောင့်ကျွန်တော် frozen set နဲ့ create လုပ်မယ်တူတူပဲเนาะ data တူတူပဲကိုကျွန်တော်ပါတော့ရိုးရိုး set နဲ့ create လုပ်တယ်ရိုးရိုး set method နဲ့ create လုပ်တယ် frozen set နဲ့ create လုပ်တယ်အဲ့ဒါကျွန်တော်တို့ set ကို create လုပ်ဖို့တဲ့နီးလန်းဘယ်နှမျိုးရှိတော့2မျိုးရှိရပေါ့ဟုတ်လား mutable set immutable set ဟုတ်လား set ရှိမယ် frozen ရှိမယ်နောက်တစ်ခုကျွန်တော်တို့ဒီ curly brace ထဲကိုထည့်တဲ့နည်းရှိမယ် okay mutable immutable ဆိုတာဘာလဲကြည့်မယ်ကျွန်တော်မထုတ်သေးဘူးเนาะကြည့်မယ် fcd set sorry CITIEFCT dot ဒီမှာကျွန်တော်တို့ add method ရှိတယ်ဒီထဲကိုကျွန်တော်တို့ mutable ပြောင်းလို့ရတယ်ဆိုတော့ဘာကိုပြောရလဲဆိုတော့ဒီပြည်ရဲ့နောက်ကိုကျွန်တော်မျိုးတစ်မျိုးထပ်တို့ကြ ADDF ဟော sorry ဒီမှာ cursor 3မထားမိလားနော် PYIB ပြည်ရဲ့အောက်ကိုကျွန်တော် ADDF ဒီ set ထဲကိုကျွန်တော် set ထဲမှာနော် add ဘာထည့်မလဲဆိုရင်ကျွန်တော်စကိုင်းလို့ထည့်တယ် SAGING စကိုင်းဟုတ်လားစကိုင်းဆိုကျွန်တော်စကိုင်းမျိုးကိုထည့်လိုက်ဟုတ်လားဒီ set ကိုတော့ရမယ်နောက်တစ်ခုဒီ frozen CD ကိုလည်းကျွန်တော်ထပ်လုပ်မယ် FR တို့ဘယ်ကောင်ဘယ်လို error တက်လဲပြအောင်နော် ZEM frozen CD CITIEFCT dot မှာ control space ရတကယ်ဆိုထွက်ရမှာသလားဒါဒီကျွန်တော်တို့ ID ဒါကကျွန်တော်တို့ပိုင်းသွင်း ID ပါ button ပါတဲ့ ID အန်လီပြီးရင်တော့နောက်တစ်ခုတဆင်းလေ့ကျင့်ကနေမြင်လာကျွန်တော် code editor ပြီးရင်တော့ ID အထိတကယ်ဟို application ရေးပြတဲ့ချိန် ID တွေသုံးပါနော်အဲကြောင့်လေ့ကျင့်ရအောင်သူကအားနည်းချက်လေးတွေအားသာချက်လေးဒီမှာတကယ်ဆိုပုံမှန်ဆိုရင်ရှော့ control space နှိပ်တာနဲ့သူဘာလို့ရလဲထွက်နေရမှာနော်အခုလေးလာနေတဲ့လူရဲ့ကွန်ပျူတာထဲမှာထွက်ရင်တော့ပိုကောင်းတော့နော်ဒီမှာတစ်ခါလေးမထွက်ဘူးသူထွက်ချင်ထွက်တယ်သူမထွက်ချင်မထွက်ဘူးโอเคမနော်ကဲထားလိုက်ဒီမှာလည်းအဲ့လိုပဲ s ထုတ်လို့ကြည့်မယ်နော် s ဘာလဲထဲမှာနော်ဇကိုင်းပဲထဲမှာ s say sorry s say hey ging ဇကိုင်းကဲဘယ်စလုံးမောင်းနေထားလိုက်ပါနော်အဲ့ဒါမှလည်းโอเคဒီမှာဒီ set ကိုကျွန်တော်ပြောင်းကြည့်တယ်ပြီးရင်တော့ဒီ set ကိုလည်းကျွန်တော်ပြောင်းကြည့်မယ်ဒီ my set ကိုကျွန်တော်ပြန်ရိုးမယ်နော် my set ကိုကျွန်တော်ပြန်ရိုးမယ် set 3မျိုးကိုဒီအပေါ်က3ချောင်းတော့ error မတက်ဘူးဘယ်ကောင် error တက်လဲကျွန်တော်ပြချင်လို့ဟုတ်ပြီနော် myself.f myself ထဲကိုလည်းကျွန်တော်ဗာထည့်မလဲစကိုင်းဆိုတဲ့ item လေး data လေးထပ်ထည့်မယ် SAGING စကိုင်းဟုတ်မလားကဲ create လုပ်ထားတဲ့ set 3ဒါပေါ်က create လုပ်ထားတဲ့ set 3မျိုးတော့သူထွက်လိမ့်မယ်နောက်တစ်ခါဒီမှာ mutable immutable ဆန်းထားတဲ့ set တွေဘယ်ကောင်တော့ frozen set ကို mutable immutable လို့ပြောတာနော်ကြည့်မယ်အိုးအဲ့ဒါကြည့်ထားမယ်ဘလို့ကွာသွားတာလဲအမ set 3ခုပဲထွက်တယ်ဒီကစပြီးအဲ့ဒါတက်တယ်တွေ့လား myself.s ကနေစအဲ့ဒါတက်တယ်ဟုတ်နော် line number 19နဲ့ကြည့်မယ် option show line number 19အိုးဒီစကိုင်းနေမှာတော့သွားပြီတော့ဒီမှာတော့အေးဟုတ်သားဒီမှာတော့သွားပြီးတော့ဒီ frozen set မှာလာပြီးတော့ error တက်တယ်ကျွန်တော်ဒါထုတ်မကြည့်ရတယ်နော်ကဲတကြောင်းလို့နေထုတ်လိုက်အောင်နော် PRIN print myself FCD set ပြန်ထုတ်ကြည့်မယ်ပြောင်းပြီးထုတ်ကြည့်ရနော် PRIN print CITIEFCT CT ကိုကျွန်တော်ပြန်ထုတ်မယ်ပြီးနောက်တစ်ခု frozen CD ကိုပြန်ထုတ်မယ် PRIN print F arrow ZEM frozen CITIEFCT frozen CD ကိုတော့မနေ့ကကြီးကုတ်ကိုကြည့်မယ်နော် add မျိုးတစ်မျိုးပေါင်းတယ်ဒီမှာလည်းမျိုးတစ်မျိုးပေါင်းတယ်ထုတ်ကြည့်တယ်ဟိုကောင်းမှာတော့ဒီနောက်ဆုံးကောင်းမှာ error တက်တယ်လား frozen set object has no attribute as add သူ့မှာဒီလို as function မရှိဘူးပြင်လို့လည်းမရဘူးရှိလည်းမရှိဘူးဒါကတော့သူကပြင်လို့မရဘူးလို့မပြောဘူးမရှိဘူးလို့ပြောတာဟုတ်ကဲ့နော်ဒီလိုပြင်လို့မရတာဖြစ်တဲ့ as ဆိုတဲ့ method သူ့ထဲမှာရှိကိုမရှိတာထဲကိုထည့်မထားတာ frozen object မှာအဲ့ဒါပြောနော် object ရဲ့ built-in data type ဆိုတာအဲ့ဒါပဲ sorry own method ဆိုတာဒါတွေပြောတာဟုတ်နော်ကဲ run ကြည့်မယ်
safe run ဟုတ်ပြီဒီကုန်းမှာအဲ့ဒါဒီမှာကြည့်ဇကိုင်း sorry တောင်ကြီးဇကိုင်းကဲပုံမှန်ဆိုကျွန်တော်တို့ဇကိုင်းဒီနောက်မှထည့်တာဖြစ်တော့တယ်သူဒီပဲရောက်ရမှာတော့ပြည်ရဲ့နောက်ကိုရောက်ရမှာသူဒီရောက်ချင်တဲ့နေရာရောက်တယ်တွေ့လားအားကြောင့်ဒီကောင်ဒီ an order တဲ့ဆက်ရဲ့သဘောတရားကိုဒီနေရာမှာနားလည်ပြီနော်တလောင်နားလည်ပြီအားဆိုကျွန်တော်တို့ set အကြောင်းရတယ်နောက်ကကောင်တော့ order error တက်မှာလေဟုတ်တယ်လေသူမှာ apps မရှိတာ okay အားဆိုကျွန်တော်ဒီသင်ခန်းစာမှာပါအောင်သိရမလဲ set ကို create လုပ်ဖို့တဲ့ calibrate ရှိမယ် set method ရှိမယ် built-in function set function ရှိမယ် frozen set ကို create လုပ်ဖို့အတွက် built-in frozen set ဆိုတဲ့ function ရှိမယ်ဒီရိုးရိုး set ဒီဘာလို့ mutable frozen set ဒီ immutable ပြောင်းလို့မရဘူးဒါကိုပြောတာโอเคမလားပြောင်းလို့မရတာဖြစ်တဲ့ add method ပါကိုမပါဘူးအဲဆိုရင်တော့ဒီလောက်သိရင်ဒီသင်ခန်းစာရပြီ set function โอเคမလား okay thank you ဗျာ